ဆိုတော့ကျွန်တော်ဒီတစ်ခါအလှဲ့ပေးနေတာတော့ကျွန်တော်တွဲတာကိုအလှဲ့ပေးနေပါတယ်။ဆိုတော့ဒီအပိုင်းမှာတော့ကျွန်တော်က political economy နဲ့ community impact ပေါ့နော်အဲ့ဒီဘာကိုကျွန်တော်တွားခြင်းပါတယ်။ဆိုတော့တမိုင်းရောက်ရာကြီးမယ်ဆိုရင်ကျွန်တော်နိုင်ငံတကာဆက်ဆံရေးနိုင်ငံတွဲဘုံဟန်ချက်မညီတာတွေရှိခဲ့တာတော့ကျွန်တော်တိုင်းယနာဒေတာတွေပါကြီးခိုင်နေတာမျိုးတွေအများကြီးရှိခဲ့ပါတယ်။ဆိုတော့ငကူကမှာကျွန်တော်တို့ကအာနာခိုးရမှုနဲ့ တနာဥစားခွဲမှုပိုင်းဒီမှာမညီမညှောက်မှုတွေရှိရတယ်ဗောနော်အထူးသဖြင့်ဒီရှမ်ပီတို့ကချင်တို့အနေထားဟုတ်ကြည့်မယ်ဆိုဘရိတ်တိစနစ်တွေရှိရတာပေါ့ဆိုတော့တချိန်ထဲမှာပဲကျွန်တော်တို့ကဒီဘက်နောက်ပိုင်းမှာဘီဒရင်းစစ်ဖြစ်ခဲ့တာနောက်တစ်ခါစစ်စည်းဝါရေးကကြီးထွားလာခဲ့တာပေါ့နော်ဆိုတော့ဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့တရားမဝင်ကုန်တွင်မှုတွေတရားမဝင်စည်းဝါရေးဖြစ်ထွန်းလာတာတွေနောက်ဘိန်းဆိုင်ပြိုရည်တွေဖြစ်လာတာငွေရေးစီဝါကိစ္စတွေအကြီးကျယ်ဖြစ်လာတာပေါ့နော်အခုနောက်ဆုံးကျွန်တော်တို့ကြည့်မယ်ဆိုရင်ငပြောဆိုင်ကိစ္စတို့နောက်ရေကိုကိုစီမံကိန်းတို့နော်ဆိုတော့အဲ့လိုနောက်နယ်ဆက်မှာကျွန်တော်တို့လပေါင်းစားလုပ်ငန်းတွေဖြစ်လာတာ ပေါ့เนาะဆိုတော့အဲ့ဓာဒီအကြောင်းဒီတိုင်းရင်သားဒေတာကလူသူအပေါ်မှာဘယ်လောက်အထိညံ့တာမှုရှိတလဲပေါ့ community impact ဘိုင်းကိုကျွန်တော်ဒီချင်းပါတယ်ဟိုခဏဆရာဆရာမတွေတော်တော်များလဲဟိုတမိုင်းခြောင်းပြောခဲ့ရဲပေါ့เนาะဆိုတော့ဟို state building nation building လုပ်ရဲ့တဲ့ဒီပြည်တောင်စုလက္ခဏာကိုဒီစောက်ကြရဲ့နဲ့ပဲဒီပြည်တောင်စုတွေမှာလမ်းပြောက်ပြီးဖြေးထွက်ခရရတဲ့လူတွေတော်တော်များကျွန်တော်တို့တိုင်းရင်သားဒေတာထဲမှာရှိရယ်ပေါ့เนาะဆိုတော့ ဟိုပြောရရင်ဒီ impact ကိုပြောရရင်တော့အများကြီးရှိတယ်။အဲဒါမဲ့လဲကျမကအရေးကြီးရတယ်ထင်တဲ့အချက်လေးပဲကျမဒီနေ့ထုတ်ပြီးတော့ပြောချင်တယ်ပေါ့နော်။ဆိုတော့ပထမဆုံးပြောချင်တာဟိုအကြောင်းကတော့ကျမတို့ဒီနေရက်စွန့်ခွာထွက်ပြေးရတဲ့လူတွေပဲပေါ့နော်။ဒီ IDPs and refugees တွေပေါ့နော်။ဆိုတော့ အဲဒီရမာလည်းရှိရယ်ပြပာမှာလည်းရှိရယ်ပေါ့နော်လောလောဆယ်ဆိုလို့ရှိရင်အခုအဲကဏ္ဍကိန်းကဏ္ဍရဆိုတော့၄သိန်းကျော်လောက်ရှိရယ်ပေါ့နော်ဒါတောင်မှဒီရခိုင်မှာဖြစ်နေတဲ့ဒီဆက်တိုးပွားလာတဲ့ဒုက္ခတွေနံပါတ်တောင်မှဟိုပေါအောင်လားတော့မသိဘူးပေါ့နော်ဆိုတော့ဒုက္ခတွေကလည်းတစ်ချိန်တည်းဟိုမြားလာတယ်ဆိုတော့ဟိုဒါပေမဲ့တစ်ဖက်မှာလည်းမပြတ်လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံရေးအခြေအနေပေါ့2017အဲနောက်ပိုင်းမှာဒီမိုကရေစီအစိုးရတက်လာတဲ့2016ဆိုလို့ရှိရင်ဒီဟို NLD အစိုးရ လာရဲဆိုတော့ဟိုနိုင်ငံ၎င်းကလည်းบ่ဖြစ်လဲဆိုတော့ तू อ่ะဟိုยังနိုင်ငံရေးအခြေအနေကတော်တော်အဆင်ပြေကြီးပေါ့เนาะဒီမိုကရေစီဒီမိုကရက်တစ်ခရိုက်တိုက်ရှင်း process ကိုသွားနေပြီဆိုပြီးတော့ဟိုဒီဒုက္ခတဲ့အရေးပေါ့เนาะဒါတွေကိုတို့အာရုံမဆိုင်တော့ပဲနဲ့အဲ့ဒီဘေးမှာ ဒီထောက်ပံ့ရနာတွေဘာတွေဟိုယော့လာရပေါ့เนาะယော့လာတော့ဒုက္ခ தெ ရီအတွက်ကတော်တော်ဟိုအဆင်မပြေရတဲ့အပိုင်းတွေဖြစ်လာတာပေါ့เนาะဆိုတော့တို့ရဲ့ဒီအနာဂတ်ပေါ့เนาะປີတွဲမှာရောປີဗမှာရောရှိရတဲ့လူတွေရဲ့ဒီတို့ရဲ့အနာဂတ်ကတော်တော်မတိချာမရေရာနေတဲ့ဟိုအေဝါဖြစ်တယ်ပေါ့เนาะပြီးတော့ဈာမ်းမ်းမှာလဲဒီဟုတ်ပြီປີတွဲနိုင်ငံကြီးရကတော်တော်အဆင်ပြေသွားပြီးအပေါ်ယံကိုပဲကြည်ပြီးတော့ປີတွဲကဒီနိုင်ငံကြီးရကအဆင်ပြေပြီးအဲ့တော့ညီတို့ဟိုပြန်တော့ဆိုပြီးတော့ဖိအားပေးတာလဲခဏခဏဒီအဲရွှေကျောင်းဒုက္ခ தெ ရီပေါ့เนาะတို့ဂျုံရတယ်ပေါ့เนาะဂျုံကတော့ သူတို့မှာတကယ်ဟိုအာမခံချက်လည်းမရှိဘူးပြန်မဲ့အခါမှာနိုင်ငံရေးအာမခံချက်လည်းမရှိဘူးဘဝအာမခံချက်လည်းမရှိဘူးသူတို့လူမှုဘဝပေါ့နော်အရင်တုန်းကရခဲ့တဲ့လူမှုဘဝကိုပြန်ပေးမယ်ဆိုတော့အာမခံချက်ဘလို့ပြန်ထုတ်ပေးမလဲဆိုတော့မရှိတဲ့အခါမှာသူတို့တွက်ကတော်တော်စိတ်ဆင်းရဲပြောင်းလဲရတဲ့ကာလကြီးဖြစ်တယ်ပေါ့နော်ဆိုတော့အခုလည်းဒီအဆီဇန်တွေကကျွန်တော်တို့ကခြေပြင်းတယ်မှာလဲလုံနေရတယ်ရှိရဲပေါ့ဆိုတော့အဲ့ဒါလေးတော့ဟိုကျွန်တော်တို့နည်းနည်းစောင့်ကြည့်ရမယ့်အာလေးဖြစ်တယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့မြေမြုပ်မိုင်းနေပေါ့နော်ဆိုတော့ကျွန်တော်တို့တိုင်းရင်းသားဒေသတွေမှာဒီလောက်နှစ်ပေါင်းများစွာအဲပြည် ဆက်ဖြစ်ခဲ့ရဲဆိုတော့ဒီမြေညုတ်မိုင်းတွေတာဝန်อ่ะဘယ်သူတာဝန်ယူมาလဲပေါ့เนาะဆိုတော့ဘယ်လက်နက်ก่ายอเภออ่ะတာဝန်ယူมาလဲဖြစ်လာတဲ့အဲဒီ ဟုတ်ပါတယ်တဲ့ဟိုကောတော့ချေပြတ်သွားတာရှိရက်လက်ပြတ်သွားတာရှိရက်သိဆုံးရတဲ့လူတွေရှိရက်ဒီလူတွေအတွက်ကဘာသူတာဝန်ယူမှလည်းဆိုတဲ့ဟာရှိတယ်ပေါ့ဆိုတော့ land mine clearance ဆိုတဲ့ process ကတကယ်တော့နှစ်ပေါင်းများစွာကြာတာပေါ့နော်ဆိုတော့ဒါရီကတော့ဘယ်လောက်တ í လုပ်နေပြီလဲဆိုတဲ့ဟာရှိရက်ပေါ့နော်ဆိုတော့ကျမတို့ဒီ IDP and refugees အရေးကဟိုကျမတို့သေချာဒီနိုင်ငံအတွင်းမှာမဖြေရှင်းပေးသေးဘူးကတော့ကျမတို့တိုင်းရင်းသားလူမျိုးတွေနေတဲ့ကတော့ကျမတို့အင်ခါရမဆုံတဲ့လူမျိုးတိုင်းရင်းသားလူမျိုးစုလိုဖြစ်နေတယ်ဆိုတော့ကိုယ့်ရဲ့ကိုယ့်ရဲ့တကယ်ကလူအုပ်စုတွေသိ တို့တို့ထွက်ချင်တဲ့နေရာဒေသမှာမနေရဘဲနဲ့တို့တို့ဒီတခြားနေရာမှာတို့တို့ဟိုအတင်းဟိုဘလိုပြောမလဲရွေးချယ် quyền မရှိဘဲနဲ့တို့တို့နေထိုင်ရတဲ့အခြေအနေရှိတဲ့အခါမှာဒီလူတွေအတွက်ကိုဒီလိုအရေးကိစ္စမဖြေရှင်းနိုင်သေးတဲ့လူတွေကတော့ကျွန်တော်တို့တိုင်းရင်တာအဲလူမျိုးစုတွေအတွက်ကတော့ဘလို့မှဒါအင်ကွင်းငါရပြေဆုံးတယ်လို့ဟိုကျမ်းမာခြင်းရှိရဲလို့ဟိုကျွန်တော်တို့ဟိုပြောလို့မရဘူးပေါ့နော်နောက်ကြံပန္နတစ်ခုဟာကျတော့ကျွန်တော်တို့ငွေရ సే ဝါနဲ့ကြံပန္နပေါ့နော်ဆိုဒီငွေရ సే ဝါကြံပန္နကလွန်ခဲ့တဲ့ဆယ်စုနှစ်ကလွဲရနေလည်းရှိတယ်အခုထိလည်း เคเช่ไม่เพชิญနိုင်တည်တဲ့ကြေက္ကဋနာဘောဆိုတော့ဒီအရင်တလားပဲသူတို့ဖတ်ကတ်မှာမျိုးပြိုရဲ့ကိစ္စသွားတော့ဒီဝန်ကြီးဒေါက်တာဝင်းမြတ်ဧရာပြောတယ်ဘောเนาะကျွန်တော်တို့ဒီဖတ်ကတ်မှာလူငယ်ဆယ်ယောက်မှာ9ယောက်လောက်ကတော့ဘေးမွေးရေစေဝါနှုန်တန်းမှာနေနေတယ်ဘောเนาะဆိုတော့ဒီကိန်းကနန်းဒီကျွန်တော်တို့ ဟုတ်မှန်ငယ်ငယ်ကနေဒီကိင္ခနမဲအခုချိန်ထိလဲဒီအထိပဲပေါ့မွေးရေစေဝါပြတနာကအခုချိန်ထိဖြေရှင်းလို့မပြီးနိုင်သေးဘူးပေါ့ဘာလို့လဲဆိုတော့အဓိကကတော့ကျွန်တော်တို့နိုင်ငံရေးဟိုတိကျ္မုံမရှိဘူးဒီစစ်ပွဲတွေဖြစ်နေတဲ့ကာလပတ်လုံးကတော့ကျွန်တော်တို့ဒါဟိုဘလုံးမတော့အခွင့်ကောင်းယူပြီးတော့လှုပ်ရှားနေတဲ့အဖွဲ့တွေကတော့ရှီအောင်ပါပဲပေါ့နော်ဆိုတော့ဒီတမ္ပရကာကွယ်ရေးဦးစည်ကျော်ဘက်ကဖြတ်တဲ့တင်ဆက်လက်ကလည်းဟို February 28ကနေ March 4ရက်နေ့ထိသူတို့ဖမ်းမိရတဲ့မွေးရေစေဝါနဲ့ဆဆက်ပစ္စည်းတန်ဖိုးတွေကဟို7ဘီလီယံ94ဘီလီယံကျော်လောက်ရှိတယ်ဗျ ဘာလို့မူဆယ်မျိုးနေမှာပဲဆိုတော့ဒါတွေကခဏခဏဖြစ်နေတယ်ပေါ့เนาะတကယ်ဘုဲဒီဟာအန်တီရကြီးတယ်ကြောက်ဆရာကောင်းတယ်ဒါပေမဲ့ဒါကိုဘယ်လောက် ठी ဒီငင်းချာရရချစ်စင်มาဖြစ်ပြစေးတခြားဒီနိုင်ငံရရချစ်စင်တွေมาဘယ်လောက် ठी ကိုဒါတွေကိုဟိုတာဝန်ယူပြီးဖြေရှင်းနေနေလဲဆိုတာမျိုးကိုကျမတို့ဟိုမဖြစ်မသိရဘူးပေါ့เนาะဒါလဲအရင်ကျမတို့တိုင်းရင်သားဒေသတွေမှာဒါဟိုကျမတို့လူမျိုးအစုအတဝက်ကိုအတိဟိုဟိုချင်း၆တဲ့အန်တီရဖြစ်တယ်ပေါ့เนาะမူရေစေဘာနေ အပဓာရပြတ္တနာဆိုတော့ဟိုကျွန်မတို့ကချင်ပြည်နယ်မှာဆိုရင်အိမ်ထောင်စုနှီးပါအတိုင်းကဒီမွေးရစေဝါနဲ့ပြမွေးရစေဝါပြတ္တနာကြဖို့ဒဏ်ခံရတဲ့အိမ်ထောင်စုမရှိသလောက်ပဲပေါ့ကိုယ့်အိမ်မှာ၃ဆွေးရတူဖြစ်ပါစေဒါမှမဟုတ်လဲကိုယ့်ရဲ့အိမ်ဒီကိုယ့်ရဲ့အိမ်ဒီနာချင်းကိုယ့်ဆွေမျိုးတယောက်က၃ဆွေးရဖြစ်ပါစေအဲ့ဒါတွေရအကျိုးဆက်ဒဏ်ကိုခံနေရတာပေါ့နော်ဆိုတော့ဒီလိုမျိုးစိတ်ဆင်းရဲရတယ်ကိုယ်ဆင်းရဲရတယ်နောက်တစ်ခုကဒီလူငယ်တွေရဲ့အနာဂတ်တွေပျက်စီးနေရတာတွေကကျွန်တော်တို့တိုင်းရင်းသားဒေသတွေမှာရှိတော့ပဲပေါ့နော် ဆိုတေ ko, ာ့ナルโกကကြ ü, to, uh, ာတော့က no? ျွန်မပြ ai, ေ ien, ang ang u, ာချင်တာကဒီဟိုပါပေါ့တရုတ်နိုင်ငံကနေပြီးတော့2005ခုနှစ်မှာအဲ Opian Substitution Program ဆိုပြီးတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မှာလောက်ပြီးခဲ့တာရှိရေပေါ့နော်ဆိုတော့အဲသူကဘာလဲဆိုတော့ဒီဘိန်း site တောင်သူတွေကိုဟုတ်ပြီဘိန်းမဆိုင်ကြနိုင်တော့သူတို့အဲနေတော့တခြားဝင်ွေရရတဲ့ဟိုမျိုး site ပေါ့နော်ဝင်ွေရရတဲ့တိနယ် site ပြီးလို့ရှိရင်တရုတ်နိုင်ငံကိုသူတို့ကဘာလို့ပြောမလဲဟိုပါပေါ့ဟိုအခွန်တတ်တာခွဲနှုန်းနောက်တစ်ခု custom clearance တ no? ွေပေ h, ura, u, a bo, a, ါ့န ka ော်ဒါတွေအားလုံးကိုသူတို့ကဟိုဟိုပါပေါ့အထူးအခွန်စားအခန့်ပေးပြီး ဒီဒီโปรแกรมมาลงတယ်ဗောဆိုတော့တရုတ်နိုင်ငံအသံချီပြီးအမေရိကန်အသံချီပြီးတုံးတုံးတယ်ဒါပေမဲ့ နောက်ဆုံးတော့ဘလိုဖြစ်သွားလဲဆိုတော့ဒီဟိုဒီဒီ program ကြီးကလည်းဟိုကျွန်မတို့ကချင်းတီနယ်မှာဆိုရင်အခုအာလုံးမြင်ရတယ်ငပြောခင်းပေါ့เนาะဒီငပြောဆိုင်ခင်းကြီးကြီးကြီးဖြစ်လာတယ်အဲနောက် graber ခြံကြီးကြီးဖြစ်သွားတယ်ပေါ့เนาะဆိုတော့ delivery ဖြစ်သွားတယ်ပေါ့တကယ်ဟိုအကျိုးခံစားခွင့်ရရမဲ့ဒီအသေးစားဘိန်းဆိုင်တောင်သူတွေဒါတွေကတို့ဟာဒီအကျိုးခံစားခွင့်မရဘဲနဲ့တကယ်အကျိုးခံစားခွင့်ရသွားတာဒီဟိုစီးပွားရေးလုပ်ငန်းရှင်ကြီးတို့မြေပိုင်ရှင်ကြီးတွေပဲဖြစ်သွားတယ်ပေါ့เนาะဆိုတော့အဲ့တော့ဟိုနောက်မြေပဏိပခတွေအများကြီးဖြစ်လာတယ်မြေသိမ်းတာ 看 IT 来了，所以说。 ငကူကမှပြဿနာဖြစ်တဲ့ဟာကိုထပ်ပြီးတော့ပူပူပြဿနာဖြစ်အောင်ဟိုဒီလိုမျိုးပရိုဂရမ်တွေကအစီအစဉ်တွေကဖြစ်ခဲ့ရပေါ့နော်ဆိုတော့ဒီဟို109ခုနဲ့မှာဆိုလို့ရှိရင်သူကဒီဘိန်းအစားထိုးဒီစီမံကိန်းအောက်မှာတဲ့ဝင်ပြီးတော့ဟိုဟာပေါ့နော်ပါဝင်နေတဲ့တရုတ်ကုမ္ပဏီပေါ့168ကုမ္ပဏီရှိရပေါ့အခုဆိုရင်ပိုတောင်မှများများလာတယ်ပေါ့နော်ဆိုတော့ဒီဒီလိုမျိုးတွေပေါ့နော်ဆိုတော့ကိုကုညီမဲ့ဆိုပြီးတော့တကယ်တမ်းအကျိုးစီးပွားဖြစ်သွားတာကဟိုလာကူမဲ့တစ်ဖက်နိုင်ငံကဖြစ်သွားတာမျိုးတွေရတာကျွန်တော်တို့ထပ်ပြီးတော့ ဟိုဒါတတိထားမှာဟာပေါ့เนาะဆိုတော့ဟိုအခုထိလဲကျမတို့ဖြေမရှင်းနိုင်သေးဘူးပေါ့เนาะအချင်းချင်းလဲမှာဒီဘေးစိုက်ပြိုးဟိုဟာလဲခင်းတဲ့ဆိုင်တဲ့ဟာတွေတော်တော်ဟိုဟိုဟာပေါ့တဘာဝပတ်ဝန်းကျင်လဲပြည့်စည်တယ်နောက်တစ်ခုကကြတော့ဟို IDP တွေဒီခုနကပြောတဲ့ refugees တွေရဲ့နေရာထိပါချင်း၆တာတွေဖြစ်လာရပေါ့เนาะဆိုတော့ဒီပြဿနာကြီးလဲရှိနေတယ်ပေါ့เนาะနောက်တစ်ခုကကြတော့ကျမတို့ဒီခုအဲရှီချင်းပင်တမရရှီချင်းပင်လာဝရဲ့ပေါ့เนาะ January ပြီးမှာပြီးတော့ဟိုစာချုပ် လေလက်မှတ်ထိုးတယ်အဲစီမံကိန်းတွေဘာလုပ်မလဲညာလုပ်မလဲဆိုလက်မှတ်ထိုးရတာပေါ့เนาะဆိုတော့အဲအဲ့ဒီအဲထဲမှာပါတဲ့စီမံကိန်းတွေအကုန်လုံးနေသည်ကျွန်တော်တို့တိုင်းရင်သား သေးတာကမြမပြီကိုဝွင့်ရံထားတာလဲအဓိကတိုင်းရင်သားသေးတာပေါ့အဝင်ကလည်းတိုင်းရင်သားသေးတာအထွက်ကလည်းတိုင်းရင်သားသေးတာဆိုဘယ်လိုပဲဖြစ်ဖြစ်စီမံကိန်းတွေအလုံးဒီဒီတိုင်းရင်သားသေးတာမတင်နေတဲ့သေးတာတွေကိုဖြတ်ဖြတ်မှာပဲပေါ့တနည်းတစ်ပုံနဲ့ဆိုတော့အဲ့ဒီမှာစဉ်းစားစရာကကြတော့ဥမာမြတ်ထာလန်လိုမျိုးစီမံကိန်းတွေနောက်မဟာတက်အလိုင်းတွေရဲစီမံကိန်းတွေပေါ့ဒီစီမံကိန်းတွေကအရမ်းဈေးကြီးတယ်ဘီလီယံနဲ့ချီပြီးတန်တယ်ပေါ့ဆိုတော့ဒီလိုတန်တဲ့စီမံကိန်းတွေကိုကြတော့ဘယ်သူကဟိုလုံခြုံရေးတာဝန်ယူပေးမှာလဲဆိုတော့ဟာသူတို့ ဒီယောကလည်းမေးလာမယ်မြေမာဘက်ကလည်းစဉ်းစားလာမယ်ပေါ့အဲ့ဒါဆိုရင်ဘယ်တက်ကတာဝန်ယူမှလဲဆိုတော့ဒါလည်းမျိုးတွေညောတော့စစ်ပောင်ချဲတဲ့ဟာတွေစိတ်အင်အားတိုးချက်လာပို့အတွက်ကိုအចောင်းပြချက်နောက်တစ်ခုဖြစ်လာမယ်ပေါ့နော်ဆိုတော့ဒီဒီလိုမျိုးတွေကလည်းဟိုဒါကငိမ့်ချမ်းရေးဘက်ကိုဥတီမသွားပဲပုံပြီးပဏိပခဖြစ်စေမဲ့ဟာတွေဖြစ်လာနိုင်တယ်ဆိုတာမျိုးစဉ်းစားမိတယ်ပေါ့နော်ဆိုတော့နောက်တစ်ခုကဒီရွှေကုတ်ကိုရောနောက်အဲလောင်ကစားဒီဟိုပါပေါ့နော်ဒီစီမံကိန်းတွေဒီလိုမျိုးလှုပ်လာတဲ့ဟာတွေကဒီတိုင်ယာတာလက်နဲ့ကြိုင်ဒီလေပါလေတယ်ဆိုတာမျိုးကိုယ်တို့ ကြတော့ဟိုစိုးရိမ်ပူပန်မိရေပေါ့เนาะအနာကမှာကျွန်တော်တို့ဒီတိုင်းရင်သားဒီသားတွေကလုံ့ဝဟို not peace not war ပေါ့เนาะဟိုဟာပေါ့ငင်းကြေးရရလဲမဟုတ်ဘူးစစ်ပွဲဖြစ်နေရလဲမဟုတ်ဘူးဒီလိုမအီမလဲနဲ့ပုံစံမျိုးနဲ့ပဲ ဆက်သွားမလားပေါ့နော်အဲ့လိုဆက်သွားမဖြစ်ဆိုရင်တော့တိုင်းရင်သားဒီဘွားတွေကတော့ထပ်ပြီးတော့ဟိုခံရမှာပဲဘလို့မှကျမတို့ကကျမတို့စ조사ပြီးတော့ဟိုလိုချင်နေတဲ့အဲဖက်ဒရယ်နိုင်ငံဆိုတာလည်းဖြစ်လာမှာမဟုတ်ဘူးဒီ right to self determination ဆိုတာလည်းကျမတို့ကိုယ့်ကျန်မာကိုယ်ဖန်တီးခွင့်ဆိုတာမျိုးလေကျမတို့ရာဘွားကတော်တော်ကန့်လာမှာပဲပေါ့နော်ဆိုတော့အဲနောက်ဆုံးပြောပြချင်တာကတော့ကျမဒီမြန်မာနိုင်ငံကြီးပေါ့နော်အဲ့ဒါအဓိကကျမတို့အခုအထိကဖြစ်လာတာအကုန်လုံးကကျမတို့နိုင်ငံကြီးကဟို ဟို elite control ပေါ့เนาะအမြဲတမ်းပဲကျမတို့ကဟိုအုပ်စုတစ်စု ਨੇ ဟိုဆွေးနွေးပြီးတော့လှုပ်သွားတာမျိုးပေါ့เนาะဥမာလက်လက်ကြိုက်ဆိုလားလက်လက်ကြိုက်အုပ်စုနောက်တစ်ခုကဟိုဟိုနိုင်ငံရေးအာဏာရှင်ဆိုတော့နိုင်ငံရေးအာဏာရှင်ရဲ့အုပ်စု ਨੇ ပဲဆွေးနွေးပြီးတော့လှုပ်သွားတဲ့နိုင်ငံရေး process တွေပဲဖြစ်နေရပေါ့ဘယ်တော့မှကျမတို့ကဒီအောက်ခြေကလူတန်းစားပေါ့เนาะပြည်သူလူထုတွေပါဝင်ခွင့်ကိုတိတ်ချမပေးဘဲနဲ့ဖြစ်သွားတဲ့နိုင်ငံရေး process တွေပဲဖြစ်တဲ့အတွက်ကြောင့်မို့ကျမတို့ကဘယ်တော့မှအဲအကြောင်းမို့ ပေါ့ဟိုအောင့်မြင့်တဲ့ဆိုတာမျိုးကိုမရှိဘူးပေါ့နော်ဆိုတော့ကျမတို့မြန်မာနိုင်ငံကရှေ့ဆက်ပြီးတော့ကျမတို့အခုလိုမျိုးဆိုရင်ဒီ geopolitical ပေါ့နော်ပထဝီနိုင်ငံရေးနိုင်ငံကြီးတွေကတအားဆုတ်ထွေးလာတဲ့အခါမှာရှေ့ဆက်သွားမယ်ဆိုရင်ကျမတို့ဘယ်လိုပဲငြိမ်းချမ်းရေးကို ဦးစားပေးလုပ်ရမယ်ညင်ချိုင်းတိုင်းရင်သား၏အရေးပေါ်တော့ဒီညင်ချိုင်းရေးကိုကျွန်တော်တို့ဦးစားပေးဆောင်ရွက်ရမယ်အဲ့ဒါမှသာကျွန်တော်တို့မြန်မာနိုင်ငံကဟိုရှေ့ဆက်ပြီးတော့ဒီဘယ်လိုရအောင်လဲကြံ့ခိုင်မယ်ပေါ့ကြံ့ခိုင်မှပဲကိုကဟိုကိုရဲ့ space ကို foreign space ကိုကိုချနိုင်မယ်ကို foreign policy ကိုကိုကောင်းကောင်းဟိုကစားနိုင်မယ်လို့တော့ကျွန်တော်ထင်ပါတယ်လို့ဆရာ